ဆန်ဆောင်မြန်မာရဲ့ရင်းချုပ်ပရိုမိုးရှင်းကန်ထူးရှင်တွေကိုမဲနယ်ပြီးသွားတာဖြစ်တယ်လို့ရင်းချုပ်ပရိုမိုးရှင်းမှာကန်ထူးသွားတဲ့သူတွေကိုဖုန်းဆက်သွယ်ပေးမှာဖြစ်ပြီးဒရင်းတွေထဲမှာလည်းကြီးညာပေးသွားဖို့ရှိပါတယ်ဆန်ဆောင်မြန်မာရဲ့ရင်းချုပ်ပရိုမိုးရှင်းမှာတော့ရမဆုနေနဲ့ဟွန်ဒါဖိတ်ကားစီးရမှာဖြစ်ပြီးဒုတိယဆုအနေနဲ့၄၀ချင်းလက်မှတီဗီသုံးလုံးနဲ့အခြားဆ
င်မြန်မာပြည်နဲ့ကိုက်ညီမဲ့ electronic ပစ္စည်းတွေကိုတင်သွင်းပြီးတက်တာတဲ့ဈေးနှုန်းတွေနဲ့ရောင်းချပေးနိုင်မှုကြိုးစားနေပါတယ်လို့ပြောပါတယ်။ဆက်လက်ပြီးတော့လေ Samsung အနေနဲ့ကျွန်တော်တို့ပို့ပြီးတော့ကောင်းမွန်တဲ့သုံးဆွဲရလွယ်ကူတဲ့ထုတ်ကုန်တွေကိုဒီထွန်းစမ်းသစ်ပြီးတော့ထုတ်လုပ်ပြီးတော့ပြည်သူတွေကိုသုံးဆွဲသူတွေကိုကျွန်တော်တို့အရောက်ပို့ပေးနိုင်အောင်ကျွန်တော်တို့အမြဲတမ်းကြိုးစားရရှိပါတယ်။ကျွန်တော် Samsung မြန်မာအနေနဲ့လေကျွန်တော်တို့ဤပညာမြင့်ထုတ်ကုန်တွေကျွန်တော်မြန်မာပြည်သူတွေနဲ့ကိုက်ညီတဲ့လက်ထောင်းနေပစ္စည်းတွေကိုတင်သွင်းပြီးတော့သက်တာတဲ့ဈေးနှုန်းတွေနဲ့ရောက်ချသွားဖို့အမြဲတမ်းကြိုးစားလည်ရှိပါတယ်ကျွန်တော်ဆက်လက်လည်လှုပ်ဆောင်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီလိုပေါ့ဤပါပြည်သူတွေကိုကျွန်တော်တို့ကျေးဇူးတုံ့ပြန်တဲ့အစီအစဉ်လေး promotion ပွဲတွေကိုလည်းကျွန်တော်တို့အခါအလျော်သာဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ် Samsung အနေနဲ့ရှေ့ဆက်ပြီးဝယ်ယူအားပေးတဲ့သူတွေအတွက်ပုံမကောင်းမွန်တဲ့ဝန်ဆောင်မှုတွေနဲ့ promotion တွေကိုထပ်ပြီးလုံဆောင်ပေးသွားဖို့အစီအစဉ်တွေလည်းရှိနေပါတယ်